เอออารมณ์แม่เมินล่ะวะเนาะวันไฟบ่าแม่ก็เนาะเอ้ชี้ช่องแล้วกวยเนี่ยมาถ่นไหนเนี่ยอีจากูเนี่ยเนาะป่วยดิบ่าเนาะด่าดิป่วยก็ต้องๆป่วยบ่าเนาะเนี่ยต้องช่องลูกเปลี่ยนเลยจนซอตองอยู่ต้องๆเปลี่ยนชะเลยป่วยบ่าเนาะวาทนาชินีกูนี่บ่ลงป่วยกระซ่าวาทนาไปเนาะจิตวิวัฒน์จีมาเนาะเฮ้ยก็เลยอ่ะดิเสบ่ลงป่วยโหกอดิโกบ้างมองเต็นเนี่ยตะหยอดปาซ่อหน่อยมาเนาะวาทนาป่าได้ญีกูได้ไลน์หมดไม่ได้บ
ပါသားအောက်ခံမှာပိုင်းနေကတော့ငါးပြည်နှစ်ပါနော်ဒီဘက်ကတော့ဆရာလေးဂျွန်စောဝနာနဲ့ကျွန်တော်တို့မုံဝါပတန်လိမ့်မဖြစ်ပါလားဟိုဘက်ကတော့ဘက်ကတော့ဖိုက်ဝဲမှာဦးစင်ဝိုင်းမင်္ဂလာပါဗျမကတော့ wifi ပါဆရာလေးစာပေပြန်ထိုးပါရနော်တူတူတိုင်းမင်္ဂလာပါအပိရဲ့ဆွေတော့ line and share လေးလုပ်ပြီးအပိလို့ရပါနော်ကျွန်တော်ရဲ့ပေတွေဒါဒီကွဲတော့လူမလွှင့်မဲ့လို့မယူပါပါကြည့်ကျွန်တော်လည်းရှိရတာဒီကွဲတော့ကျွန်တော်တို့ကတော့ကိုကြီးနဲ့ကျွန်တော်ထုံးနေနိုင်မယ်နော်။ခင်ဗျားမလွှင့်တဲ့ဘွဲကြီးပဲကျွန်တော်တွေ့ပါဗျာနော်။ဘယ်ကောင်းသည်ဖြစ်သည်မကောင်းသည်ဖြစ်သည်နော်။ဟောဟေးဝါ။ကောင်းပါလေမဟုတ်ပါ။ဒီထဲမှာမလုပ်နိုင်ဘူး။မကတော့ fight ဝဲမှာ။ဆီတပည့်သဘောပေါက်လား။ဟုတ်တယ်။ရှုံးရဆရာလေးကဒီတိုင်းပါနော်။ကိုင်းနဲ့မထွက်တော့ဘူးဆရာလေးက။ကိုင်းနဲ့ဒီပေါ်မှာတက်တယ်လို့ပြရတယ်။အေးရှိလား။ကိုင်းနဲ့မထွက်နိုင်သေးတဲ့အကြကိုင်းရဲ့ဘွဲပါ။ကိုကိုကျော်မင်္ဂလာပါโอเคပါဗျာဆရာလေးပွဲတွေနေလေဗျာနော်အဲကျွန်တော်ပြင်လေး live and follower လေးလုပ်လို့ရရနော်ဟုတ်ကဲ့ပြင်နေလားကိုတရားဥပြောင်းဥပမာအသင်းဒရင်ဝင်ကောင်းပြီလေဟုတ်ကဲ့ပါနော်ကျွန်တော်ထပ်ပြီးတော့ထွန်းလင်းဦးနဲ့ကျွန်တော်လည်းမင်းနဲ့နှစ်ပွဲထပ်ပြီးတော့ပွားကြီးနဲ့ပါထက်ထက်လိုက်လို့သင်းပို့ကောင်းပါနော်ဟာလာမတော့ဒီလိုပါပဲကိုရေနော်ချင်းကြိုင်အောင်မြင်ပြီချင်းကြိုင်ကြာရှုံးကြပါလားသူလေးရဲ့တဘာဝပါဗျာတတိမရောက်သေးပါဘူးကိုနေမင်းတို့နေနော်ကျွန်တော်တာတာကြီးမုံကဘာလို့ကြာလဲနောက်ဆုံးတော့တယောက်တည်းနေအေး like and follower လေးလုပ်ပြီးနော် like and share လေးနဲ့အပ်ပေးလို့ရပါတယ်အသေးလေး like လေး comment လေးရေးပြီးတော့လဲနော်ဒီဘွဲဘာဘွဲပြီးထပ်ပစ်မလဲဆိုတာလဲဆက်လက်အပ်ပေးလို့ရပါတယ်ဖိုင်ရ Friday နဲ့မပေးဘူးပြတော့အမှန်ဆရာလေးက Friday နဲ့တောင်းလာ Friday မပေးဘဲနဲ့ကျွန်တော်ဂျွန်စောထည့်ပြရတာ3 3နကတော့2 5ပါဦးစီဝိုင်းမလောက်ပါနဲ့နော်အနိုင်ဝိုင်းတိတ်မကောင်းပါဘူးခါတရံတော့ကောင်းတော့ဆက်နိုင်မဖြစ်ဘူးနော်ဟုတ်ပါရဲ့ Like Baker ကလို့ဟုတ်တယ်ကိုရံပြောရရင်နော်ဆရာလေး Queen နဲ့မထွက်တော့ပါဘူးကောင်းပါရောလိမ့်မလေးမှုံကလေထဲမှာတက်ပြီးတော့တော့ရိုက်ထားတာနော်အုတ်အုတ်ရိုက်နေတယ်ကိုမေးပွဲတွေဆက်ထားပါတယ်ကျွန်တော်ပွဲအတိရတော့မသိဘူးနော်ပွဲဖြစ်တယ်ဆိုတော့ကျွန်တော်ပြစ်ပေးပါမယ်မက25ပါဘယ်ဘက်ရှိလဲလွှင့်ရအောင်နော်ကျွန်တော်မလွှင့်လဲဆိုတော့ရထက်အောင်လို့အကာတို့ကျွန်တော်တော်အကင်းလို့နော်တောင်ဆာလေးလွှင့်ပါလိမ့်မယ်ကျွန်တော်ကတော့ပြေးတိုင်းပဲသူကမလွှင့်နဲ့ပေါ်တယ်ပဲလွှင့်တာဒီဘက်ကစိတ်ငြိမ်ပဲကောင်းနေဖြစ်နေမကောင်းနေဖြစ်နေပါနော်ဒီဘက်ကတော့ fight 2ပါဟုတ်လို့သားချင်တယ်ပါတိုင်ဝဲကြရဲ့ live ပေါင်းတော့လွှင့်ပေးပါမယ်အဲ့ကြရင်အပေးကြပါမယ်နော်ကျွန်တော်ဖိုက်ချောက်ချင်း live လွှင့်တဲ့ညီကိုပြေးပြီးအားလုံးလည်းနော်နောက်က25ပါ25ပါ
โอเคป่ะคุณนายเล่แชร์ไปได้ด้วยชื่อซุนเนี่ยให้ติดมาเปียเนาะนี่มาก็2 5ป่ะเปียเนาะมาใช่นี่มาไปติดเลยดีแล้วมาตัดไปแล้วเนาะเราเอาใส่ท่าล่ะเนาะไอ้นาเจ้าน่ะชี้แค่ป่ะเปียเนาะเดี๋ยวมาแจ้งให้นะว้าเนี่ยเป็นอะไรอยู่เฮ้ยเว้ยบ่ดิโอเคฉันเอาไหนเนี่ยทุเรียนบ่โดนเลยตัวปีไว้เนาะโอเคพี่นอกเว้ยมาฉีกออกกูเนาะฮะพี่ๆพี่ไอ้ไฟไลท์บอยดิฉีกได้เฉยๆวนฉีกออกละกูจะเอาด้วยดูๆๆเฮ้ยเข้าทางนี้นะเนาะตัวเราเฮ้ยเล็กๆเสร็จแล้วดิน้าเราเนี่ยนะเฮ้ยเสร็จแล้วเอามาเนาะโอเคว่ะไลน์นาต้องเปลี่ยนไว้มาไว้ไลน์นาปั่นเปลี่ยนแล้วเราติดชาไม่ติดเนาะเราซื้อไปได้อุปยองโนกูปิซูโนกูเบียวสิมาတော့ซื้อนี่ไปทาล่ะไม่ติดอยู่เนาะเราခွေနေခွေနေဆိုတော့စင်းနေအကုန်ပိတ်ပါပါခွေနေနေကြမဲနိုင်ပါဖြစ်ပါတယ်နော်တဲ့ဝဲတော့ကျွန်တော်ရှင်းနေစောင့်ပါဖြစ်ပါတယ်ဘောပါတယ်နော်ကျွန်တော်ပုံသွားဟုတ်တယ်လို့အထီးတို့လည်းပါပါတယ်နော်လိမ့်သုံးအောင်အသင်းပါပါတယ်ယူဘက်အသင်းတွေရောနော်တောင်းချာတို့အသင်းတွေလည်းပါမယ်ကျွန်တော်တို့အကဘလူးတို့တင်းနေပါမယ်တရားဆိုရင်ကျွန်တော်တို့ငပေးချောင်းသားတို့လည်းပါမယ်เนาะကျွန်တော်ရန်ကုန်မှာဆိုရင်လည်းဒါဥပြောင်းကလပ်ကိုစားပြီးမဟုတ်ပဲเนาะဒီမိနံပါတ်နဲ့ကျွန်တော်ဘာဆိုလာတို့လိမ္မာတို့ချေပိုင်းတို့ဒီလည်းပါမယ်ဗျာเนาะကျွန်တော်အဲ့လို35ပါတော်တင်တို့အရာကျော်တို့လည်းပါမယ်ဗျာเนาะအများကြီးပွဲတွေရတော့ဒီကောင်းမွန်တဲ့ပြိုင်ပွဲတပွဲဖြစ်မှာပါဗျာเนาะကျွန်တော်တို့အဖိုင်လိုက်ပွဲလေးဆိုတော့ဘယ်လဲကြောင်းသားထာဝရထက်အေးဘယ်ကြောင်းသားကျွန်တော်ဒီပြိုင်ပွဲမှာလာတော့ပြိုင်နေတယ်နော်ပေါင်းတယ်ဆရာလေးဆရာလေးတလုံးပေါ့နော်မက်ဖိုးပိုက်ပါမသိဘူးပြပြိုင်ပွဲကကျွန်တော်တို့ကစီးရင်လက်ခံတဲ့လူတွေမဟုတ်တဲ့အတွက်ဘယ်သူတွေပါလဲဆိုတော့ကျွန်တော်မသိပါဘူးနော်မဲနိုင်တဲ့နေ့မှာပဲသိမယ်ဘယ်သူတွေပါလဲဘယ်သူတွေကတော့မပါဘူးဆိုတော့ပြောလို့ရမယ်နော်မကတော့5ဖို့ပါ5ပါပတယ်လောက်ကမှဒါတော့အုပ်ဆောင်ထားရတယ်နော်ကိုကြီးနဲ့ဒီပါရေကျွန်တော်လက်တော်နေတဲ့ခေါင်းလေးပေါ့ဒါမလုံးလို့ကိုကြီးအဆုံးမကတော့4 5ပါ5ရတယ်ပါအဲ့ဘယ်နဲ့တော့နေတာဘာလို့မှမသိဘူးလဲဆောင်းရဘယ်နည်းတော့အောက်ပိုင်းထွက်လာကျွန်တော်ပြောပြရအောင်ကျွန်တော်ပြောပြရအောင်ตัวเดียวก่อนโลไฟโฟนนะออกไปนี่กันนี่ครับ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 ဟမ်အဲ့ဒါကြောင်းသားချင်းခတ်ပါတယ်နော်တိတ်ရေကဲဝဲတိတ်မခတ်ဖြစ်တာပါနော်သူ force ပါ force ပါအဲ like and share လေးလုပ်ပြီးတော့အားပေးလို့ရပါတယ်နော်အဲ့လေး comment လေးရေးပြီးတော့လဲအော်ပါမမီဘာလို့4 6 4ပါရနော်ဟုတ်တယ်ဟုတ်တယ်ပြလာဘူးရဲ့ဒါလေးကဘာလို့ပဲနော်ကျွန်တော်မတက်ဘူးလို့ဘာလို့4 6ပါအဲခရီးသားပြန်ခြေလိုက်တယ်နော်ဝနာတော့ဒီဝေကွေးနော်တဲတွေဖွားနေလေကိုမင်းကယူဘက်ကနေပါလိမ့်မယ်ဗျာကိုမင်းသိရနော်ဆရာလေးဝနဒီဘွဲတော်မနိုင်ဘွဲတဲ့ဘွဲပြောလို့မရဘူးဗျာနော်ကျွန်တော်တို့မင်းတို့တယောက်ဆိုရင်ဒါအားယူပါဘူးကောင်းတယ်နော်ဆရာကြီးလက်ရှိအကောင်းဆုံးခြေစွမ်းကိုရထားတာမဟုတ်ဘူးဗျာဒီနာနေရတယ်နော်တော့ဒူကနှစ်လပိုင်းခွဲရမှာလေ
ဟုတ်ကဲ့ပါမင်းပြန်တည်ဝဲအတွက်ခက်ခင်ကိုမေးတော်တယ်လေပိုတလုံးနဲ့ချက်ပေါင်းကြီးခွတ်တိုက်လိုက်ပါဟုတ်ကဲ့ပါနော်ခွင်းတိုင်ရမတိုက်ပါဘူးလားနော်အဲ့တော့များလို့မင်းတို့အခုလက်ရှိကမင်းတို့အခုငါးစားပါနဲ့မင်းတို့ဖို့စစ်ပါငါကဖို့စစ်ပါမင်းတို့ကဟာလို့ဟေးဒါပေကကိုပါကြီးထိုးမေးမဲ့လို့ပြောတာနော်ကိုပါကြီးကိုပါကြီးသာမကကိုပါကြီးဦးမယ်လို့ငါကတော့စစ်ဖို့ပါအဲ့ဒါကခုနမုံမုတ်ပေးရတယ်ပြန်ပေးတာခုနဟာလို့မှာဟာခုနသိန်းလောက်ပြန်ရှို့ပါဘာလို့မုံမုတ်တော့ငါမနိုင်မင်းနဲ့အဲ့ကောင်ကို၃သိန်းလုံးပေးလိုက်ရငါလို့မှာမကတော့4စစ်ပါမယ်နော်အပိတ်ကနေငါ့ကိုပြန်ရင်းသွားတယ်ဟာကိုမင်းနိုင်ကိုအပိတ်ရဲ့ဝါသနာရှင်ကြီးကိုတရားချင်းနေတယ်ချီးကျူးတင်ပါတယ်ဒိမ့်ပါတင်ထားရမုံဝါໄຊຖ້າແລ້ວເນາະສາລະເຕັມຈະບໍ່ເດບເບລູລ້ອງລົງລ້ອງມາເນາະວຶກຂັນດີຫັ້ນລົງມາຊິພົບບໍ່ມາກໍ4ຊິບໍ່ແລ້ວເນາະຍາຂໍແລ້ວເນາະດີນີ້ເຈັບແມ່ບໍ່ໄດ້ມາຂາຍຫາဒီနေ့လေးရနေမှုကျန်တဲ့ပွဲလေးချမယ်အဖိုက်နိုင်ပဲဆက်ဆက်ကွာမင်းတို့ကောင်ရှစ်ဖိုးပါရနော်မကတော့ရှစ်အဲလိုင်းမကောင်းအောင်ကျွန်တော်ဘက်မကောင်းတာလားအကူလို့ဘက်မကောင်းတာလားပြန်ထွက်ပြီးပြန်ဝင်ကြည့်လိုက်ပါနော်လိုင်းတွေထစ်နေရဆိုရင်ဟမ်ဒီဘက်မှာလိုင်းမကောင်းတာဖြစ်နေမှာနော်ကျွန်တော်ဘက်မှာလုံးလေးပဲကြီးလက်ဖက်ရိုးလို့ခုနှစ်ပေးမကတော့4စစ်ပါရနော်4စစ်ပါဘယ်လိုဆိုတော့ဒီမှာကျွန်တော်လည်းရှင်းပါကြီးကုနာပါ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 ကုနာဟုတ်တယ်ချင်းလုံးမှာကျိုးပါကျွန်တော်ဒုံးနဲ့ရိုက်တာချင်းလုံးစစ်ဖို့ပါကျွန်တော်လုံး6ပြည်ပဲသော့ပြီးမယ်ဖို့ပါ6လောက်လာတာ6ပြည်ပဲသော့ပြီးမယ်လို့အားကြမို့ပြန်မေးလိုက်6ပြည်ပဲသော့ဖိုက်တယ်အခုမေးလိုက်လေပြန်မေးမေးတော့အဲအဖိုက်လိုက်တယ်ရိုးရိုးနှစ်ဖက်ရိုးရိုးဟုတ်ကဲ့ပါဗျာနော်မှတ်တော့4စစ်ပါရနော်4စစ်ပါဗျာနော်ဘယ်ကြီးလဲမလို့အော်မြင်ရတယ်။အဲလုံးမလုံးလုံးလုံးချင်းမလို့လဲစားရတယ်ဘာလဲခါလဲ။ဟုတ်ပါရဲ့။ဒီရင်းတော့ဒီထဲဒါမှမဖြစ်တာအခုဒီ။ဘောကအယောက်တိုင်းပဲရမယ်နော်ကျွန်တော်နေရာတိကျတော့မသိပါဘူး။ဟုတ်ပါရဲ့။ဒါကညံ့ကွာတယ်ဂျန်လည်းကွာတယ်။ဟုတ်ကောပိုက်ပြင်ကြံနေပါလုံးပြင်မတွေ့ဘူးလား။ဒီမှာဆော့တာတော့ဆော့။အခုမသိရင်ပြန်အောင်လုပ်ရမယ်ပေါ့ကွာ။ဘုရား။ဘုရား။ဘုရကဲကတော့ force စစ်ပါ။ဟိုးရဲလို့ကနာရီကကြိုက်လို့မသိလားမတော့တော့။တော်တော်။ကျေးဇူးတော်။ကျွန်တော်မှပြန်ဆိုင်နေတော့။ဟေးဒီမှာမတော့နာမည်လို့ပြီ။ဒီကကြားတာအားနှစ်သုံးပွဲ3နိုင်ပါရဲ့နော်။ကျွန်တော်ပတ်တယ်လုံးနိုင်ပါပါတယ်။ဒါ3သုံးပွဲပါရဲ့နော်။ဟဲ့လေးကတော့ကျန်ရပါ့။ဟမ်။ကျိုးပါကျိုးနေတယ်။နောက်ရောက်။ကျိုးပါတော့ဒါကိုမင်းပဲလေလောက်တာလား။ဘယ်လိုလဲ။ဂျိုင်းထားတာရုပ်ကြီးဒီလိုမလဲထားဘူးစီးကမ်းမရှိဘူးကို။ဘုရားစီမို့တယ်စီးကမ်းမရှိဘူး။ဟိုကလည်းကျိုးတာမဟုတ်ပါဘူး။အကျိုးရတာဘောလို့ဆက်မပြေဘူး။ပေါ်လေးနဲ့အကျိုးရပါဘော။ဆက်မပြေဘူးပြောတယ်ကွာဘောရမ်းနေတော့။ကျိုးပါတယ်ကျိုးရမဟုတ်ဘူး။ကျိုးတာဘောလိုက်တာလေး။တော်တင်ရကကျွန်တော်တို့ကွန်မင်းတို့ယူဘက်နဲ့ဆော့မထဲပြန်နော်ကျွန်တော်အေးရတော့ကွန်မင်းနဲ့။အာရပြရပါလား။မကတော့5စစ်ပါနော်ကျွန်တော်ကျောင်းဆက်စားပစ်တလုံးပေါက်တယ်ဗျ။အာမင်းတဲလို့ဗျ။ဒီမှာ5ကိုဒီကြောက်လိုက်ပဲ။လာမလာရတယ်ရှိတယ်အဲ့နဲ့သူကတ်အဲသူပြည်စီမှာပေါ့လားကျိုးသွားတယ်ကျိုးသွားပါလို့မသူမဟုတ်ဘူးလို့ဒီမှာကျိုးသွားတယ်ဒီမှာခမာတို့ကအဟောပါစေအဲ့ဒါအာဘာကြီးတော့ကျိုးသွားရင်တော့ဘာကြီးမင်းတို့
ပေါ့လေဒီကြာပြီးပေါ့အင်းရည်ရည်ပြီးအောင်ပါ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 ပ
ဒီလိုလေပြန်တက်လေနော်ပြန်ဒါကတနေ့မှာမှာဒီလိုလေးတွေထားလိုက်ပါပြီးကြပါငါတော့7-5ဖြစ်သွားပြီနော်ကျွန်တော်တို့နော်ဘာလဲတော့ဘာလဲငိုနေအဲ့ဒါကိုချိုးမှာလဲရပါဟေးကောင်းဝင်ရေးလို့ဒါလူဆိုလို့57မှာ57မှာရနော်ပေါက်ပေါက်လေး3ပေါက်လေးကျောင်းကလူလာလေးစားပြရခြင်းသေးရတယ်မရှိဟုတ်တယ်ဒီကြီးသွားတာဟုတ်ပြီးကြီးသွားတော့အားဒီအခုဒီလေးရတယ်ဟေးဆရာလေးဆရာလေးနော်ပေါက်ပါလေး67မှာနော်ဆရာလေးတမတ်တက်ပါတယ်67မှာဘုရားမိုင်းဆုံးမင်္ဂလာပါဗျဆရာလေးသွားဆဲတော့ကိုသွားမှာလားသွားမှာလားမင်းတို့ပြလာရတယ်နော်ဟေးဆရာလေးဟေးအောင်ဆရာလေးဟေးအောင်လည်းပါမဒီဆရာလူမဝါတာကိုဆရာကိုဟေးအောင်ဟေးအောင်လည်းကျော်ဆရာလေးဟေးအောင်ဟေးအောင်7 off ဖြစ်သွားပြီနော်ခမျိုးတဲ့ဦးမင်္ဂလာပါဗျဆရာလေးဟေးအောင်ဟေးအောင်ဝါ7 off ပါပဲ7 over ဘာ7 over ကျန်နော်အဲ့လိုနေရာ7 over အမှတ်တူပါပဲနော်ကျွန်တော်ဆရာလေးစားမေးပါပဲဗျဘယ်လိုရမလဲ7 over မတူ7 off ပါပဲဆရာလေးတော့ကျွန်တော်တင်ချတော့မသိဘူးဗျာနော်ဘာလို့ဆော့မလဲတော့ဆရာလေးတော့ယူဘက်တင်ရနေတိုင်ပါပဲနော်ကျွန်တော်ဘာဆုံးပေါ်တာပေါ့ဟေးဘာသာပြီးရောလားဆရာကြီးဖိတ်ပေးတယ်ကြိုက်ဆုံးခါပေးပါဆရာဘာသွားပြပါ7 off ပါဗျာနော်ဘယ်ပြန်စီဖိတ်ပေးမယ်လို့ရအောင်ဆရာကြီးပါဘာလို့မှသွားပါအထက်ပေါ်အောင်ဟေးဒီဘက်ပဲကြည့်တော့ဒီရောဘာလဲလာပဲကြာနော်ဖိုင်နေကြာပြီပေါ့ဘာတော့ဘာထောက်တာဟိုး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 လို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 ဟာပြောတော့ပြန်ထွက်ပါပြီတတောင်းရှုံနဲ့ဟုတ်တော့7 over တလီပါကြွားကနှစ်တိုင်းကြွားတတိုင်းချိန်မိုင်းလေးပြန်မဆုံးပါပဲနော်ကျွန်တော်တို့ဟိုရဲလေးတွေ့ရနော်ဟုတ်တော့တော့တော့ဒီဟိုမှာလည်းလီဟိုမှာတလီရိုက်ပြီးပါပြီပါပြီပါပြီပြန်ကြည့်ရတယ်ပြန်ကြည့်ရတာပါပါရတာမင်းတို့ကတော့ကျွန်တော်ကြောက်တယ်ဟိုမှာရတလီပေါ်ကလည်းလီမင်းတို့ဟိုမှာလည်းလီရိုက်ပြီးပါပြီဒီမိုင်းပြန်ဝဲဆော့ပါတော့နော်ကျွန်တော်တို့ကိုလေးကလည်းလီနော်ကိုလေးကခွေခွေလိုင်းမလွင့်ဘူးလားတဲ့လိုင်းရုတ်ကြီးလိုင်းမလွင့်ဘူးလားဟုတ်ကဲ့ပါကျွန်တော်သူဝေးကြီးလုံနေပါလားလိုင်းမလွင့်ဘူးမေးတယ်မေးပြလိုက်လိုက်လားမသိဘူးဟယ်လိုဟုတ်ဟုတ်ရရပြောပြမယ်နော်ဟုတ်
เอาเดี๋ยวนี้มาดูเร็วไอ้7น่ะกุยเชิงก่อนนะเนาะตัวเราประเดี๋ยวတော့อนูอนูเนี่ยออนเลยป่ะเนาะมาตะมาดิมาดิกุยเชิงไว้อยู่แล้วเนี่ยเนี่ยอ๋อต้องเล่นกูเนี่ยเนี่ยบาอีเนี่ยนะไปเอาไปเนี่ยว่าสุดอ่ะก็ชายอ่ะจริงตอนนี้ก็ไม่รู้เองเดี๋ยวอยู่นี่ครับผมไม่สนเลยအမကတော့7ပါအကြောင်းဆရာရဲ့စာပေဖြစ်ပါလေကနော်ဟုတ်ပါပြီပသာကိုမေဆိုတော့နေပါဝိုင်းကိုပိုင်းဆိုတော့ကျွန်တော်ခေါ်လို့နေတယ်ဟုတ်ပါပြီအော်ကိုပိုင်းကဆုံးပြီ။ဒီကိပဲ။အေး7မော။7ပါ။ကိုမေသားလည်းကြားလာပါသေးတယ်။ဟုတ်ပြီ။ဟုတ်ပြီ။ငါကားပြတ်သွားတယ်ကိုတို့ကမရှိဘူးဗျာเนาะကျွန်တော်ဒီနေ့တို့ရက်ွက်ထဲမှာเนาะကျွန်တော်ကြိုင်မွေးလေးရှိတဲ့ကိုဂိုင်လုတ်ပေးတယ်เนาะဖြစ်လားဖြစ်လားဟေးဘယ်လောက်ဆုံးလဲ7 8ပါကတော့7 8ပါမင်းတို့နှစ်ယောက်ဆုံးငါအောင်ပိုက်တော်စင်ဆုံးကိုမေးစားတယ်ငါစားတယ်ဘယ်လောက်ဆုံးမင်းတို့ကခဏကိုနောက်ကတုံရရအများကြီးတို့လို့ရအောင်ကိုမေးထိုင်ပါလေကိုမေးအဲ့ဒါအဲ့ဒါကိုမေးစားနေတာဟဲ့အဲ့ဒါအဲ့ဒါကိုမေးစားနေတာဟဲ့အဲ့ဒါကိုမေးစားနေတာဟဲ့တို့ရလာပါလားပြန်လာကြလဲပြန်ပြပေးတာပြီးဟိုဘက်လောက်လာတာပြန်ဟိုဘက်လောက်လာတာအိုးဘယ်ရှိရပြန်တော့မကတော့ကျွန်တော်7 8ပါပြန်တော့ကိုရဓာတ်လေရတော့မကြောက်ဘူးဘယ်တော့ဘာလဲဘာလဲဟဲ့အဲ့မဖမ်းရဘူးနော်ဘယ်နဲ့ရှိရလဲရလာဘယ်လိုဟဲ့ဒီကလီးပဲအဖေကကြေဦးမကောက်ဘူးအပြေဖက်ကောက်တော့ဘူးဟာဘောတောက်ကြီးပဲအဲကျမတို့နောက်ဆုတ်ပါကျမတို့ခြေောက်တွေမြေမတို့7 8ပါလားနော်အဲကျောင်းစာတင်နာပြီဝနာကောင်းပါတယ်နော်အမတ်တူအေးရောဖြစ်သွားတယ်နော်အေးအမတ်တူကောင်းပါมาดูไอ้ออบอมาดูไอ้ออบมาดูว่าขึ้นเลยเอ้ยนี่มาให้ซินแกมีด่าเลยတော့မလုပ်နဲ့ကလည်းကောင်းပါလေကနော်ဒီကလေးကထည့်ပြီးဟိုဘက်ကောင်းအောင်ကောင်းနေနော်အေးလို့ဆိုနေတာအဲ့မြာကြီးကဟိုဘက်ကောင်းတယ်ဟုတ်တယ်လိုက်ကြည့်ကြောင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 ်အဲအားလုံးမျောလင်းစောင့်စားနေတယ်ကျွန်တော်တို့နော်ဘဘိုးရုံးမကြောက်ကြောပြင်ရောက်နေပါပြီနော်ဘိုးကြောက်ကြောပြင်ရောက်နေပြီနော်ပြန်လာပါပြန်လာပါပြန်လေဒါဘဘိုးရုံးမကြောက်ကြောဖြစ်ပါတယ်အဲမင်းတို့ကျွန်တော်ဂုံနေစိတ်ခေါ်တာလာပြီဂုံစော့ပြီမဲ့လူစလောက်ကြောက်ပေါ်တာစလောက်ကြောက်လားမတူအေရောပါဗျာနော်ကျွန်တော်ပတ်တန်စားပေးဖြစ်ပါတယ်အေးရုပ်ချောတဲ့သူဆိုရင်တော့ like တွေအတက်လေး comment လေးရေးပြီးလို့ရပါနော်မချောတဲ့လူတွေကကိုတိုင်နဲ့ကိုတက်တယ်နော်ဒီတိုင်မို့လို့ဘာလဲစမိုင်းလေးကြောက်တယ်စမ်းပြီးတော့ဘယ်လိုကြောက်လဲကြောက်တယ်ဘောဘုံကြီးဘယ်ပါရနော်မတူအေးအောပါဗျာနော်ပြန်လာရဲပြန်လာရဲပြောပြအောင်ဗျာရောက်လာမှာပါဗျာနော်ဒါပြိုင်ဝဲဆိုတော့အကုန်တော့ဘာမှ
တော့ကျော်တင်ခံမလို့မလွယ်ဘူးဗျာနော်ဒါဘာမှစုဖြစ်သွားတယ်ဖိုင်လိုက်ပွဲတွေဖြစ်တယ်လို့နော်ကျွန်တော်ပါတော့ခံမဟုတ်ဘူးမကတော့နိုင်အိပ်ပါနော်ပတဲစပြတော့ဂျုံဆွဲညာလိုက်မှာနှလုံးပေါက်သွားတယ်ဗျာနော်အဲရုံချွဲလူတွေလည်းများတယ်ဗျာနော်မကတော့နိုင်အိပ်ပါဒါပြောမယ်ရဗိုင်းမင်းဆော့မလားအဲ့ရလာမင်းကောင်းပြီအဲ့နိုင်ပါဟိုကြီးအဲ့လိုပဲနေရမှာမင်းကောင်းပါအဲ့လိုချောင်းကြီးအဲ့ဒါကဘယ်နေရလဲချောင်းလိုက်တော့ဟေးညားရီကပါးနေတယ်ကျွန်တော်တို့ကအများကြီးလဲကြည့်တူကရလာလေနာမင်းစင်းလာလေဘာခေးရလဲကျွန်တော်ရမကတော့နိုင်အိပ်ပါရနော်ကျွန်တော်တို့ไปพี่ล่ะไม่พี่ล่ะไม่พี่อ่ะอ่าพี่ไม่พี่อ่ะไม่ได้ล่ะครับเอ้ยอ่าอย่าฆ่ากันดิเนี่ยลุ่ยๆนี่ฆ่ากันสาเบ้เฉยบ่เอ้ยไหนมาเนาะเฮ้ยก้าวมาวะเล็กก้าวก้าวไหนมาเนาะก็พี่ก็พี่အဲ့လိုမပြောပါနဲ့ကွာမိုးလို့ဆောက်ဖက်လေးကိုငါမရောငါမလို့ချက်မဖို့ခေါ်ကြတယ်ဟောရာရာမကတော့အိတ်နိုင်မောင်ဟယ်လိုဟေးလေးကမလာဒီရရရတဲ့ကောင်လေးလဲဆုံးမလာဘူး။ဟဲ့ဝင်ရ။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 
ဘယ်လောက်လဲမင်းတို့ကတော့ရာယူပါဟေးကျွန်တော်ကတော့တက်တိုင်းဟေးနိုင်မောအဲ့ဒါဘာမှမဟုတ်ဘူးပြီးပါပြီကျွန်တော်တို့ချုံစောအမတ်တူ9 all ဖြစ်သွားပြီပဲနော်အမတ်ကတော့ဘာလဲဘာလဲမကြောက်ဘူးကြာနော်ဒီမှာစာရိုက်ဒီမှာ၄လွားလိုက်နေဟဲ့ဗိုင်းမင်းတို့ကမြေကြီးတွေမဖွားနဲ့တော့ဆက်နေရိုက်တာဟာမက9 all ပါသွားပါ9 all ပါဗျာနော်ကိုကြော်လေးကိုကြော်လေးဟာကိုကြော်လေးကိုကြော်လေးဆက်လို့ကြာကြောပြန်အောင်နေဖဲ့အားလေးဟေး9 all ပါဗျာနော်9 over เอ้ย comment นี่เลยยิงอัพไปด้วยได้ป่ะเนาะหมัวก็อะไรจ้าวเนี่ยซีๆจ้าวเนี่ยได้ป่ะเนาะเต็มเว้ยอ่ะเรา10เยนี่ป่ะเนาะกุซองเว้ยကျွန်တော်10ရက်ခလာပိုင်း10ရက်နေပါတော့ပြိုင်ပွဲကအနည်းဆုံး5ရက်နဲ့9ရက်ကြာမှာပြန်เนาะကျွန်တော်တို့ဘောကြီးကိုစိုးနေတယ်စီးရီးပြေးသွင်းလို့ရပြီဗျာเนาะအဲ့ဒီ9နိုင်မှာပြင်းပိတ်ပဲဗျာညနိုင်ရောမတ်တူပါဦးဗျာเนาะ10ရက်နေမှာတော့မင်းတို့ကစားပေးရမှာတာပြရမှာတော့ပြင်ပွဲစမယ်ဗျာเนาะပြင်ပွဲဒီမှာပြင်ပွဲဟေးဘာလို့ညနေဘာလို့ညနေတော့ပြင်ပေးရတယ်เนาะဟိုတော့ပေါ့ပြင်ပွဲကောင်းပါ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 ပတန်ကဟုတ်ကဲ့ပါအပေးပါနော်ပတန်ကြီးကိုလည်းတော့တခီးပတန်ပါနော်နိုင်အောင်ပါနိုင်အောင်ပါဟုတ်ပါတယ်ဗျာနော်စာပေချိန်အမှတ်တူပါဗျာနော်နိုင်အောင်ပါအဲ့ဒါကဘာလဲ9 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 9
不老师啊，谁在那路？
啊，那边干嘛？到那边跑嘛，我话超过一了。兄弟，到那边跑。干那边跑。我招你没动。哎，不要了，就都是俺们的，就那边了，就那水人老家的，快管嘛，你不要煮点水玩了，你那太家伙的了。来碗蛋吗？对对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 那个粘好不？粘好不的哈，家里多少？你不要玩的，不要玩的，不要玩的。哎，好玩哦，玩的我也长点。那个好粘吗？那个粘好不？那个好粘吗？好点吗？那个点好宝贝呢？哎，把那些傻逼的宝贝弄弄回去，知道不？好多呗，就是嘛。家里也啥不也老老比较呗，这个家里老呗，那也行嘛，对不对？喏，那个好点吗？
真好吧？好，干吗？我表妹去买一点，俺能做的，这是等做。好，放那边。这是等做的嘛？啊，六毛八一，六毛八一。我不要你改。你们刚才还蛮新的嘛，都还没有经过设计的。你不要改，这个等做的嘛，爱问。好，下面。你那里面做完了，等下你过来。不用那里面在那里过。那个半点皮多一点，然后吃了。不不，没关系，没关系，关系还在，关系还在。皮多一点，然后吃。那个半点吗？ဆလေးစားပြရတော့ပိုက်တဝက်လာဝင်ရတာနော်ပိုက်တော့မချိုးဘူးเออပတန်းလည်းပိုက်မချော်ပြန်ဘူးကြည့်နော်ကျွန်တော်ကလေးစားပြန်ချင်းနေရတယ်ဖက်နဲ့တစ်ဖက်နော်ကျွန်တော်လည်းနေတယ်နော်ကျွန်တော်ချင်းလိုက်ရချိတတ်ဆရာလေးစားပြန်ပြန်ဟုတ်တယ်ကောင်ပဲအားကြီးပါတစ်ဆက်ရချီးနေဟုတ်တယ်ဟာတကောက်စစ်မဲ့တန်းပိုက်မော干嘛呗？那个拍干嘛？他家过来亲热了，我哥了，本来亲热了，我到底怎么搞的？我公司被别开了。谁会吗？那个叫拜天嘛，别弄。你们看到这样拍吗？啊，那边拍吗？那拍的稍微就弄爆了一点，弄。就是，就是。ဒီမှာဟောဒီမှာမသာမတက်ရအောင်အောက်ကန်ရရတာဒီမှာဘောက်ကူကသူကြောင်ပြောက်နေတာမင်းလည်းဘယ်လိုပြောရမလဲမသိပါဘူးခင်ဗျာဟယ်လိုမေပြီးဆုံးတော့ပါရောကျွန်တော်3-3 5ပဲနှစ်ပါစားအောက်ခံပွဲရတော့ကျွန်တော်တို့ចောင်းစီရတော့အနိုင်ရရှိသွားတယ်ဗျာနော်ကျွန်တော်တို့15မှ17မိနစ်ပါညီကိုရဲမောင်ဂိမ်းကစားတာဝါသနာပါတယ်ညီကိုလေးပါခဲ့နော်ခြေတပီဝမ်းကြီးမောင်ငွေတင်းရမလို့ပဲဂိမ်းကောက်လေးဖွင့်ုံနဲ့ဖုန်းနဲ့တောင်းပေးပါတယ်ဝါသနာပါတယ်ညီကိုမတော့ဆော့ကစားနိုင်ပါမယ်နော်ဒါဒီနေ့ဖွင့်ုံလာအောင်ချီချူရဲ့ပြည့်တက်တွေရောနော်လာချက်တဲ့ကစားသမားတွေရောနော်ပြည့်ပါပဲလေးဘက်လေးလက်မှာတော့ကျွန်တော်နော်ဟိုဘက်နောက်ကပုံများတယ်ကြာကျွန်တော်နော်နိုင်မရဲ့ဒီရဖြစ်တယ်တော့နော်ဆက်ပါလားကျွန်တော်ကွတ်ကျွန်တော်တော်တင်တို့ရဲ့ချက်ပြန့်ပွဲရှိပါတယ်ဖြောက်ဘာကြီးမေးလို့လဲကဲရအောင်လေမင်းနိုင်မင်းနိုင်အားလုံးကျေးဇူးတင်ပါတယ်Thank you.